ဘာဖြစ်လို့လဲဆိုတော့လက်ဝဲသမားတွေဒီမိုကရက်တစ်တွေဆိုတာ diversity ကိုလက်ခံတာလေကဘာပေါ်မှာယနေ့ဥရောပနိုင်ငံတွေမှာဒါကြောင့်ဥရောပနိုင်ငံတွေနဲ့အနောက်နိုင်ငံတွေကပေါ်ကားမရိုက်မရိုက်စောက်ကြည့်နေတယ်ဆိုတော့ဒါကိုကျွန်တော်ပြောနေတာလက်ရသမားတွေဖြစ်တဲ့အတွက်ကျွန်တော်တို့ဒီအလောအမတန်ရုပ်စုအကြီးတန်းတဲ့ကိစ္စတွေဖြစ်ထားပြီးသားအဲ့ဒါကိုအခုကစစ်တပ်ကစစ်တပ်နဲ့သူတို့အတူပြောချင်တာကစစ်တပ်နဲ့ပလင်းတူတူဆိုပေါင်းခဲ့ကြတယ်ပြီးမှစစ်တပ်နဲ့မတည့်လို့ရန်ဖြစ်မှငါတို့ကဒီမိုစီလိုချင်လို့ပြန်ပြောပြီးပြီးတော့ပေါ်ကားပြန်ရဲတဲ့ခါကျရင်လက်ရသမားတွေပဲပြန်တည့်ရင်မြန်မာနိုင်ငံပြဿနာတွေဖြေရှင်းလို့ပြီးမှာမဟုတ်လားအခုကမြန်မာနိုင်ငံမှာဒီမိုစီအစ်စ်နဲ့စနစ်စုံကိုသွားဖို့ထက်လက်ရသမားအချင်းချင်းစစ်တပ်ကိုမကြိုက်လို့စစ်တပ်ကမတရားလုပ်လို့ပြန်လုပ်တဲ့ပုံစံဖြစ်နေပြီ။အဲ့ဒါလीကျွန်တော်တို့ဘက်ကနိုင်ငံရေးသမားတွေအားစာဒီမိုကရေစီကိုခုတုံးလုပ်နေတာ။အဲ့ဒါအတွက်လေသူတို့ကိုယ်တိုင်မယုံကြည်တဲ့အတွက်မတရားမတရားတရားရုံးတွေကိုပူပေါင်းဆောင်ရွက်နေတာ။လက်ရသမားချင်းချင်းတိုက်ပွဲဝမ်းနဲ့ပွဲရတွေ့ရတယ်။ပြောချင်တာကပြည်သူလူထုနဲ့တွေ့ဆုံပွဲမှာဒီမိုဒီဆန်နေဖြစ်တဲ့ပူပေါင်းဆောင်ရွက်မှုတွေကိုအားလုံးဝိုင်းအောင်ဆွေးနွေးရမယ်အစားလက်ရသမားချင်းချင်းစိတ်ရင်းချင်းပွဲဖြစ်နေတယ်အခုကအဲ့တော့ NUCC အနေနဲ့တော်လကောင် NUG အနေနဲ့တော်လကောင်တိုင်းငံလုံးအတိုင်းတာနဲ့စည်းရုံးနေတဲ့ချိန်မှာအခုကျွန်တော်မနေ့ကဒီပွဲတစ်ပွဲကိုတက်လိုက်တာနဲ့ကျွန်တော်မြင်သွားပြီဘာလို့မြင်သွားလဲစိတ်ရင်းချင်းပွဲကျင်းပနေရလူတွေစည်းရုံးဖို့တဲ့ရှေ့ဆက်သွားဖို့တဲ့အဲစိတ်ရင်းချင်းပွဲကိုသွားနေရဆိုလိုချင်တာကဖြစ်ခဲ့တာအားလုံးအကုန်သိပြီသားပါဒါပေမဲ့မပြောင်းလဲလာကြမပြောင်းလဲနိုင်ကြသေးတဲ့မိမိတို့ကိုယုံကြည်ထားတဲ့လက်ရာအယူဝါဒတွေကိုယုံကြည်ပြီးဆက်သွားပြီးတော့လက်ရာသမားချင်းချင်းစီယုံပြီးအဲ့လက်ရာသမားချင်းချင်းကနေပြီးတော့ကနာတုံးကလည်းစစ်တပ်ကလည်းဂျုံပိုင်ရှင်ကြီးရဲ့လက်ရာပဲ NLD လည်းလက်ရာပဲတခြားနိုင်ငံရေးသမားတွေလက်ရာပဲတိုင်းသားတွေလည်းဘာလို့တိုင်းသားတွေလည်းသူတို့ကပဲသူတို့တောင်းနေတာလीဒါတိုင်းသားနေမြေငါတို့ဘာလဲဘာပြောလဲပြည်ဖက်ဒရယ်ငါတို့အုတ်ချုပ်ခွင့်ငါတို့ဒါဟိုဘက်ကလည်းငါတို့လူမျိုးငါတို့ဘာသာဟိုကလည်းဟိုတာဒါတွေနဲ့ပဲသွားတယ်ပြောချင်တာကတကယ်ကိုမြန်မာနိုင်ငံဒီလက်ရသမားတွေလက်ရဇွန်ရောက်တွေအားလုံးယုံကြည်တဲ့နိုင်ငံရေးစနစ်ကိုသွားတယ်ရနိုင်ငံပြည်နေပြီအလုံးဝမ်းနဲ့ဝေရတွေ့ရတယ်အဲ့တော့အနောက်နိုင်ငံတွေသွားနေတဲ့ value နဲ့လုံးဝဆန့်ကျင်နေပြီနောက်နိုင်ငံတွေသွားနေတာအခုကျွန်တော်တို့ပြောနေတဲ့ဥရောပနိုင်ငံတွေအော်စတြေးလျနိုင်ငံဂျပန်နဲ့တောင်ကိုရီးယားတို့ထားပါတော့သူတို့နိုင်ငံကြီးကိုကျွန်တော်အသေးစိတ်မသိတဲ့အတွက်ကနေဒါနိုင်ငံအမေရိကန်နိုင်ငံအားလုံးဒီ right ပါတယ်ဒါပေမဲ့ center right မှာပါဘူး center right ကြီးအလုံးအစုံနေပြီးတော့ left လုံးဝ center left တွေမှာပါဘူးလုံးဝဟိုဘက်ကိုလဝဲစုံဝါတွေမှာပါပဲနေလဝဲနဲ့လက်ရချားမှာပြေးနေတဲ့ခုမရောက်ဒီမရောက်ပေါ့စင်တာပေါ့သူတို့ moderate တွေဒို့ဒီမဟုတ်လဝဲတွေဒို့ဒီမဟုတ်လက်ရတွေပဲရှိနေတာဒါပေမဲ့လဝဲစုံလို့လည်းမရဘူးလက်ရစုံလို့လည်းမရဘူးဒို့မဟုတ် social democrat တွေ liberal တွေသွားနေတယ်နိုင်ငံကြီးများကမြန်မာနိုင်ငံရဲ့အနေအထားကိုကျွန်တော်သုံးသပ်သလိုလားသုံးသပ်မိရင်သူတို့ဒီပေါ်ကားရဲတော့မှာကိုစောင့်ကြည့်နေတာဘာဖြစ်လို့လဲဆိုတော့စစ်တပ်ကိုနိုင်သွားပြီလေဒီပြဿနာမပြီးဘူးလက်ရသမားချင်းစဉ်းရှင်းကြအောင်ပါယနေ့ဒီလည်းရှင်းလို့မပြီးသေးဘူးပြောချင်တာကဘုံရန်သူဖြစ်တဲ့စစ်တပ်ကစနစ်တကျလှုပ်ဆောင်ထားတာကိုအဲ့ဒီဘုံရန်သူကိုဖြည့်ရှင်းမဲ့စားအဲ့ဘုံရန်သူရဲ့ချပေးထားတဲ့လမ်းကြောင်းကိုမြန်မာနိုင်ငံရေးသမားတွေမြန်မာနိုင်ငံရေးအတွေးခေါ်တွေနဲ့မြန်မာနိုင်ငံရေးပါတီတွေယနေ့ထိရပ်တည်နေကြတော့မယ်အလုံးဝမ်းနဲ့ပွေရတွေ့ရတယ်ဒါကျွန်တော်ရဲ့ပြူဝါသုံးသက်ချက်ဘယ်သူကဘာမှမမပါဘူးဒါပူပလေလင်းအလုံးကိုပြောချင်တာဒါကျွန်တော်ချပြတာမှားတယ်လဲမှားမယ်မြို့သူကမှလည်းစော်ကားနေခြင်းမဟုတ်ဘူးကျွန်တော်နဲ့တက်တဲ့နိုင်ငံရေး project တွေအများကြီးမြန်မာပြည်မှာရှိပါတယ်ဒါပေမဲ့ကျွန်တော်မြင်လာတော့အားလုံးဒီလက်ရာတွေဖြစ်နေပြီဘာဖြစ်လဲငါ့ဖို့ပဲကြည်နေကြတာငါ့ဖို့ပဲငါပြောငါအတွက်ပဲငါဘာသာအတွက်ပဲငါပါတီအတွက်ပဲငါလူမျိုးအတွက်ပဲဖြစ်နေကြပြီအဲ့ဒါနဲ့အဲ့ဒါဒီအားလုံးဒီလက်ရာပဲအဲ့ဒါနဲ့နည်းနည်းလေးစွန့်လိုက်လက်ရစွန့်ပြီလက်ရစွန့်တဲ့အတွက်မြန်မာနိုင်ငံမှာမဖြစ်သင့်ဖြစ်တဲ့တိုင်းဖြစ်နေအဲ့ဒီလက်ရစွန့်မှာအဲ့ဒီကနအကျိုးလွန်ခံခဲ့ရတဲ့အဲ့ဒီလူတွေရိုးရာဆိုရိုးရင်ကြပေါ့ဗျာခရင်ဆိုခရင်ပေါ့ကချင်အဲ့ဒီလူတွေလည်းလက်ရတွေပဲ
Ajulun Kayade, Luinja Lumurigo, Azulun Kayade, King Dianari, or Shandai, through the layari pigumi, through Madrube. Hello, Tachano, if you are on the chip. Dabu Mele Tamani, Mania, Kesago, the Twiston Wego, Pianpioame, so in Tadro Tausu Jarabo. Hello. The community period of Kanzani Jago through Timbiarabo, through Anuji Soyasu, Agurgina Timbiare, Angu, and the Soyaga, Tonorota Magia, Pium Pium Pubione, Chipo Drogone, Pium Pubione, Natone, Pilomia Ago Natone, Umama on Lenatone, Ut Dada Gogo Lenatone, Pito Drula Lava Bari, Pian Pijare, along the Bangay Bria Juazane, Pian Pijare, Aro Tonsu Jagaro Chimari. အဲ့တော့သူတောင်းဆိုတာတွေကျွန်တော်မပြောတော့ဘူးကျွန်တော်နောက်ဆုံးသူတို့ပြောခိုင်းတာပေါ့နော်ပြောခိုင်းတာဆိုတာလေနောက်ဆုံးပြီးခန်းနေမှာပါဦးလိုင်ဝင်ပြောပါပေါ့ဆိုတော့ဒါကျွန်တော်ပြောလိုက်တဲ့စကားဒါကျွန်တော်အားလုံးကိုပတ်ပစ်ကိုပို့ပေးလိမ့်လို့ပြောမှာသူတို့တောင်းဆိုတဲ့အားလုံးကိုကျွန်တော်လက်ခံတယ်ဒါသူတို့ခံစားနေကြတာအမှန်မေကျွန်တော်ကိုပြောခိုင်းရင်တော့မှတ်ဖို့နေကိစ္စတော့ကျွန်တော်ပြောပ
ော် twin nose ဆိုပြီးသူတို့ပိတ်လိုက်မှာဒါအသေးကြပဲအန်နယ်လက်ထက်မှာလည်းဖြစ်တာဒီပြဿနာကပြီးတော့ကျွန်တော်ရဲ့ခံယူချက်ဒီနိုင်ငံသားကိုပဲအခြေခံနေကျွန်တော်အခုပြောခိုင်းရင်ကျွန်တော်ဒီ NUG အစိုးရကိုအပြည့်အဝထောက်ခံနေ NUG လို့ရဲ့အားလုံးကိုထောက်ခံနေတော်လန်ရေးကိုထောက်ခံနေဒါပေမဲ့ community အနေနဲ့ပြောမယ်ဆိုရင်ကျွန်တော်ဒီမှတ်ဖို့တင်ကိစ္စကိုအပြတ်သားပြောမယ်နိုင်ငံသားဖြစ်ဖို့ကိစ္စကိုပြောမယ်အဲ့တော့အဲ့ကျွန်တော်မှတ်ဖို့တင်မရအောင်ပိတ်ဆို့ထားတဲ့1982ခုနှစ်နိုင်ငံသားဥပဒေကိုဖျက်သိမ်းရမယ်လို့ကျွန်တော်အပြည့်အဝယုံကြည်တယ်ပြီးတော့ဒီမိုကရေစီစနစ်ကိုသွားနေတာဖြစ်တဲ့အတွက်မြန်မာနိုင်ငံမှာမျိုးပွားသောမျိုးစုံမျိုးစုံနိုင်ငံသားဖြစ်ရမယ်ဆိုတဲ့ယက်တီချက်ကိုကျွန်တော်ယက်တီတယ်။အဲ့ဒါကိုယက်တီတဲ့အတွက်ဒီမိုစီ value ကိုကျွန်တော်တန်မိုးကိုယုံကြည်တဲ့အတွက်ကျွန်တော်ကိုယ်တိုင်မြန်မာနိုင်ငံနေ15နှစ်ခွဲခွာတဲ့အခါလာမှာဆွီဒင်နိုင်ငံသားနဲ့ UK နိုင်ငံသားနိုင်ငံသားနှစ်ခုတောင်ရထားပြီးပြီ။ဒါကိုကြည့်ချင်းအဖြစ်1982နိုင်ငံသားဥပဒေဒီမိုစီစနစ်နဲ့မကန့်ညီဘူးဆိုတာရှင်းရှင်းကြီးပေါ်နေတယ်။အဲ့တော့ NUG အနေနဲ့ဒီမိုစီစနစ်ကိုတောင်းမယ်လို့ယုံကြည်တယ်ဆိုရင်စစ်တပ်ကိုနိုင်ပြီးမှကျွန်မရှင်ကြီးများကိုနိုင်ပြီးမှဒီမိုစီစနစ်ကိုတွားမယ်ဆိုတဲ့ရှုထောက်တဲ့ယနေ့တည်းကဒီမိုစီကိုကျင့်သုံးရမှာဖြစ်တဲ့အတွက်ယနေ့တည်းကကိုပြက်ပြက်သားသားဒီမိုစီစနစ်ရဲ့မတရားတဲ့ဒီနိုင်ငံသားဥပဒေကိုဖျက်သိမ်းဖို့ကျွန်တော်ကတောင်းဆိုတယ်ကျွန်တော်အမျိုးသားမှာကိုနိုင်ငံသားတွေမဖြစ်ဘဲဒုက္ခရောက်နေလူတွေအများကြီးရှိတယ်ကျွန်တော်ကိုယ်တိုင်ကိုယ်တွေ့တွေလည်းအများကြီးရှိတယ်အဲ့တော့ကျွန်တော်ကတော့ကျွန်တော်တာဖို့ကျွန်တော်လုံနေအဲ့တော့မဖျက်သိမ်းပေးလေပြဿနာမရှိဘူးကျွန်တော်တို့ကဒီမူစီကိုသွားมาပဲ NUG ကိုထောက်ခံมาပဲဒါပေမဲ့ကျွန်တော်ကတော့ကျွန်တော်တာကျွန်တော်လုံနေဒီမူစီစနစ်နဲ့ဒီမူစီ value ကိုကျွန်တော်ယုံကြည်တယ်အဲ့ဒီတော့ NUG ကမဖြတ်သိမ်းပေးလဲကျွန်တော်တော့ပြဿနာမရှိဘူးဒါသူတို့ကိစ္စဒါပေမဲ့ဒီမူစီရဲ့စံမာတော့လုံးဝလက်မခံဘူးအဲ့ဒါလေးပဲကျွန်တော်ပြောလိုက်တာဒါကျွန်တော်ပြောတဲ့စကားကိုကျွန်တော်ဒါ public ကိုပို့ပြီးလင်းလင်းခြားပြတာပြောချင်တာကကျွန်တော်လက်ရမဟုတ်ဘူးနိုင်ငံသားစနစ်ဒီလက်ရစနစ်နဲ့ဘာမှမဆိုင်ဘူးနိုင်ငံသားစီနိုင်ငံသားနိုင်ငံမှာမွေးဖွားတဲ့လူဒီလူအခွင့်ရေးရဲ့ရှုထောင့်အရာသူ့မှာနိုင်ငံတကာရှိကိုရှိရမှာအဲ့ဒီရှုထောင့်အရာမိသူမဆိုဒီနိုင်ငံမှာမွေးဖွားရင်နိုင်ငံသားဖြစ်ရမယ်အဖိုးတွေဖွားတွေအဖေတွေမိတွေခဏဖယ်တာကျွန်တော်တို့ဒီရှုထောင့်ကသွားတာပြီးမှနိုင်ငံရေးစနစ်တစ်ခုနဲ့ immigration ဥပဒေတစ်ခုကိုပြုပြင်ပြောင်းလဲပြီးတရားဝင်တဲ့ဒီနိုင်ငံတစ်ခုမှာနေထိုင်တဲ့လူ9နှစ်တော်၎င်း10နှစ်တော်၎င်းနိုင်ငံသားပေးတဲ့ဥပဒေများအရတကဘာလုံးမှရှိတဲ့ဥမြန်မာနိုင်ငံသားတွေကျွန်တော်အပါဝင်အားလုံးကျွန်တော်အပါဝင်အားလုံးနိုင်ငံသားတွေဖြစ်နေတာကျွန်တော်တို့ကိုချစ်လို့နိုင်ငံသားပေးတာတရားမှမရှိဘူးယနေ့မြန်မာတွေအားလုံးကဘာမှအမေရိကန်နိုင်ငံသားတွေဖြစ်နေတာဒီဆွီဒင်နိုင်ငံသားဥရောပနိုင်ငံသားတွေတရားမှချစ်လို့ပေးတာမဟုတ်ဘူးတရားမှအမျိုးတော်လို့ပေးတာမဟုတ်ဘူးသူ့နိုင်ငံမှာရှိတဲ့ဥပဒေတွေများအရအဲ့ဒီဥပဒေတွေကလည်းမျှတတော့လူတွေရဲ့အခြေခံ value လူတယောက်တည်းသူအခြေချနေတဲ့နိုင်ငံမှာနိုင်ငံသားဖြစ်ခွင့်ရှိတယ်ခင်ဗျာအဲ့ဒါဒီအခွင့်အရေးပဲပြောချင်တာကကဘာမြေကြီးကိုဘယ်သူမှမပိုင်ဘူးလူတိုင်းပိုင်တာဒါပေမဲ့ဥပဒေရကန့်သတ်မှုတွေရှိလာတဲ့အတွက်အဲ့ဒီကန့်သတ်မှုရရတာတဲ့ဥပဒေပေါင်းလဲရသွားမယ်ဒါပေမဲ့အဲ့ဒီဥပဒေဒီမျှတတဲ့ဥပဒေဖြစ်ရမယ်